ြီးဆိုတာအများစုကရုပ်ပုံရေးဆွဲခြင်းလို့မှတ်ယူကြတယ်။ဒါပေမဲ့လေပကြီးဆိုတာကဘာပေါ်ကလူကြီးလူငယ်မယွေနားလည်နိုင်တဲ့ခံစားချက်တစ်ခုပဲဖြစ်ပါတယ်။ကျွန်တော်ပြောချင်တဲ့အတခုပါဘောနော်ဟိုတခြားဆရာကြီးတယောက်ရဲ့အစကားတခုပါမယ်အဲ့ဒါဘာလဲဆိုလူတွေကပကြီးဆိုတာကိုအားလုံးသိကြတာပုံလူရေးဆွဲခြင်းလို့သိကြတယ်ဘောနော်အဲတခြားပုံတစ်ခုကူးဆွဲရလို့သိကြတယ်ဘောတကယ်တမ်းပကြီးပညာဆိုတော့လူမျိုးမျိုးဘာသာမျိုးနားလည်နိုင်တဲ့စိတ်ခံစားချက်တခုပဲဘောပကြီးပညာဟာခက်ခဲနေနေတယ်လို့လူသားတွေအတွက်ပျော်ရွှင်မှုကြည်နွမှုလမ်းဆက်မှုတကြွမှုစတဲ့ခံစားချက်မျိုးစုံကိုလည်းခံစားစီပါတယ်။ဆရာကြီးတွေဒီမှာဆရာဗုဒ္ဓတို့ရေးထားတယ်လို့ပဲပေါ့။မနုပညာစာအလှရဲ့တစ္ဆာရဲ့ကျဉ်းနှုမှုရဲ့ပေါ့။အဲ့ဒါမျိုးတွေလို့ကိုကတော့ယူဆထားတာပေါ့နော်။ဆာရွက်ဖြူတရွက်မှာရုပ်ပုံတစ်ခုဖြစ်လာအောင်ရေးဆွဲရတာဟာတကယ်တမ်းကျတော့မလွယ်ကူလှပါဘူး။အကျွေးအမြင်စိတ်ခံစားမှုစတဲ့များပြားလာတဲ့အခြေအနေတွေဖြစ်ပေါ်လာမှသာပကြီးကားတစ်ချက်ကိုဖန်တီးပုံဖော်နိုင်မှာပဲဖြစ်ပါတယ်။ကျွန်တော်ကလေဟိုပကြီးမဆွဲငင်နေရဆာရွက်အဖြူကြီးဖြစ်နေကြတဲ့ဟိုကနောက်ဆုံးဖြစ်သွားမဲ့ဒီပုံမှာဖြစ်သွားမဲ့ final ပကြီးကားတစ်ခုကိုမြင်ကြည့်တယ်ဗောနော်ဒီပုံမှာမြင်ကြည့်အချိန်မှာဘယ်လိုဖြစ်သွားမလဲဗောအဲအဲ့ဒီတိုင်အရင်အကြာကြီးဒီဆာရွက်ကိုကြည့်ပြီးတော့မြင်ကြည့်ပြီးတော့မှရေးတာများတယ်ရေးပြီးသွားလို့ရှိရင်လည်းကျွန်တော် A မှာကျွန်တော်ပကြီးဆွဲ stand လေးမှာတင်ထားပြီးတော့3-4ရက်ကျွန်တော်အောက်မချအောင်ဒါလေးပဲထိုင်ကြည့်နေဗောနော်သမင်းဆိုင်ဟင်းနဲ့လည်းကြည့်အပြင်ပြန်လာလဲကြည့်အမောပြေလို့လည်းဖြစ်နေအပြင်ပြန်လာအဲ့ကောင်လေးကိုပဲတစ်ချိန်ချင်းကြည့်ပြီးတော့အဲတစ်ခါခါကျရင်လည်းဟိုနောက်ထပ်အဲ့ကောက်ကြည့်နေမှာနောက်ထပ်ဘာတွေရေးမယ်ဆိုအိုင်ဒီယာတွေလည်းထပ်ပေါ်ရင်လည်းပေါ်လာတတ်တယ်ဗောနော်အမျိုးမျိုးပေါ့ဟုတ်ပကြီးပညာလောကမှာပကြီးဆရာတယောက်ရဲ့လူဖြစ်လာအောင်များစွာသောပေးဆက်မှုခက်ခဲမှုတွေရှိကြပါတယ်ခက်ခဲတွေကတော့ရှိရပါဘူးဟိုကိုကသွားမယ်နေရာလည်းဝေးတယ်လို့ပေါ့ပစ္စည်းဈေးစကားတွေကလည်းပကြီးပစ္စည်းတွေကလည်းဈေးကြီးရယ်လေအဲ့တော့ဝေးရတာလည်းမလွယ်ဘူးမျိုးစုံပါပဲကျွန်တော်တို့မြန်မာတို့မှာကျွန်တော်ပကြီးတင်တယ်မှာပကြီးအထူးပြုနဲ့တက်တယ်ဆိုပေမဲ့တခြားကျောင်းနေလိုမျိုးဟိုလေကျောင်းလာကနေမပြူကျွန်တော်တို့မှာလေးကျင့်နဲ့ကိုယ်ကပို့ပြီးစ조사လေလေကိုယ်တော့ပို့ပြီးကွန်ကြားစိတ်များလေပဲလေဆိုတော့အဲ့ဒီကွန်ကြားစိတ်ကိုကျွန်တော်တို့ကဘယ်ကနေပြန်ပြီးတော့အကာမိမလဲအဲ့တော့အခက်ခဲရှိရယ်နောက်ပြီးတော့ကျွန်တော်တို့ငငယ်ရဆိုလို့ရှိရင်လို့ဗိုလ်ချုပ်ဈေးမှာ postcard တွေရေးတယ် postcard ရေးတာကဘာလဲဆိုတော့ postcard ကတနေ့ကိုကျွန်တော်ဆိုအခုညာနဲ့ချီပြီးပြီးရယ်ဗောနော်တနေ့ရင်ဆိုတော့အဲ့ညာနဲ့ချီပြီးပြီးတာကကပို့စကတ်ကိုတို့ကအဆိုင်မှာပြန်သွင်းတော့ကျွန်တော်တို့အတွက်ပြန်ပြီးတော့ပစီပစီအတွက်ပြန်ပြီးတော့ထောက်ကူရလာတယ်ဗောနော်အဲကြတော့ဘာဖြစ်လဲဆိုတော့ဟိုကျွန်တော်လေးလေးလေးချင်းဖြစ်တယ်ပစီပစီတော့ထောက်ကူပြန်ရလာတယ်အဲ့လိုမျိုးပေါ့နေတိုင်းပို့စကတ်တွေရှိရတယ်အဲပြီးတော့ဟိုပစီကားမဖြစ်ခင်ကဟိုပြတ်သွားတဲ့ကားတွေဗောနော်အများကြီးပဲအိမ်မှာတိမ့်လို့မနိုင်တော့အများကြီးပဲရှိရဗောနော်အဲအဲ့ဒီဟာတွေအခက်ခဲအများကြီးပါဒီကနေ့မှာတော့ပစီလောကတွေကိုအသက်အရွယ်ဆုံးပုံစံစုံနဲ့ရောက်လာကြတဲ့ပကြီးဆရာတွေအတွက်မိမိတို့ရဲ့အမှုပညာဖန်တီးမှုများကိုထုတ်ဖော်ပြသဖို့ရည်ရွယ်ပြီးကြံပါပလုပ်တဲ့ Going Together at Exhibition ပွဲကိုရှိုက်ကူးထုတ်လွှင့်ပေးကြပါတယ်ရှင်။ဒီအုပ်စုပြပွဲတွေအဖွဲ့လိုက်ပြပွဲတွေကတော့အများကြီးပဲဟိုအမျိုးသမီးပြပွဲတွေပါတယ်မှာလည်းပါတယ်။နောက်ဒီ Going Together ကလည်းနှစ်စဉ်လုပ်နေကြလေရည်ရွယ်ချက်ကနေသူရည်ရွယ်ချက်ကလည်းဟိုဒီလိုအရွယ်ဆုံးပေါ့နော်လက်ရဆုံးတူတူသွားကြမယ်ပကြီးကိုချစ်တဲ့စိတ်တစ်ခုရှိရတယ်တူတူသွားကြမယ်ဆိုတော့ဒီခေါင်းစဉ်လေးနဲ့လှုပ်ကြတာဆိုကြအဖွဲလိုက်ဒီရတော့အများကြီးပြောက်ဘူးလေတကူတော့တော့နှစ်ခါရှိပြီပေါ့နော်2014တုန်းကတစ်ခါပြ2014 6လပိုင်းတော့ဒီလောကနဲ့မှာပဲတစ်ခါပြတယ်အဲ့တော့လည်းကျွန်တော်ရေးတာကဒီအငိတ်မင်းသမီးတွေကိုစီးလိုက်ရေးရဆိုတော့အဲ့တော့ဒီမှာပထမဦးဆုံးနေတဲ့ကျွန်တော်ဒီမှာမြေဝိုင်းကအပြင်မှာကပြတင်ဆက်တယ်လေကျွန်တော်ကအဲ့ကျွန်တော်ရဲ့မော်ဒယ်ပေါ့အငိမ့်မင်းသမီးကိုဒီကိုနေရနေရန်ကုန်ထိခေါ်ပြီးတဲ့ခါကျွန်တော်မှဒီမှာမြေဝိုင်းကတယ်ပြီးခဲ့တဲ့၈လပိုင်းတော့ second solo second solo တော့လည်းအဲ့လိုပဲခေါ်ပြီးတော့ကတယ်ဟုတ်ကျွန်တော်ဒါပထမဆုံးဒီပြောင်းမှပြရပါနောက်ပြီးတော့ကျွန်တော်လုံငယ်တစ်နှစ်ခွဲတော့ကတစ်နှစ်ခွဲလောက်ကစပြီးတော့အခုတစ်နှစ်ခွဲလောက်ကာလအတွင်းမှာကျွန်တော်ပွဲတစ်ပွဲမှမလုပ်ဘူးပေါ့နော်မလုပ်ဘူးဆိုတော့အကြောင်းကြောင့်လည်းအချိန်နေကြောင်းကြောင့်တခြားလုပ်ငန်းတွေလုပ်နေရတာလည်းပါတယ်နောက်တစ်ခုကကျွန်တော်one man show လုပ်ရှင်တဲ့အတွက်ပကြီးကားတွေကိုဟိုပွဲတွေမပါဘဲနဲ့စုနေရလဲပါတယ်ဗောနော်အိမ်မှာအများကြီးစုနေတော့မလုပ်ဖြစ်ဘူးတစ်နှစ်ခွဲလောက်ရှိပြီဆိုတော့ဟောအခုမှပထမဆုံးပြန်ပြီးတော့ဒီ going together မှာပြန်ပါပြစ်တာနောက်ပြီးတော့ going together ဆိုတာကလည်းဟိုပကြီးဆိုင်အများကြီးဆိုပေမဲ့အကုန်လုံးက family ပဲအကုန် family တစ်ခုတည်းရပဲလာကြအောင်လို့မျိုးဟိုတည့်ရဲ့လူတွေအချင်းချင်းပေါ့ဒါဒီမှဆိုကျွန်တော်အကိုတွေပါတယ်ကျွန်တော်အမတွေပါတယ်ကျွန်တော်အကိုတွေအမတွေဦးလေးတွေအများကြီးပဲပါတယ်ဗောနော်မိသားစုတွေကျွန်တော်မိသားစုတွေရအောင်ပါတယ်ဆိုတော့တခြားပြည်ဆိုင်ရဲ့အကုံလုံးကလည်းအကုံလုံးကတည်နေပြီးသားလူတွေမိသားစုလို့စုလုပ်တာဆိုတော့ပြောင်းလဲကောင်းတယ်တယောက်နဲ့တယောက်ကညီလဲညီအလုပ်လုပ်တာလည်းညီကြတယ်နောက်ပြီးတော့
လက်ရာတွေကအများကြီးပဲမတူတဲ့ဟာကြီးကြည့်လို့ရတယ်ဗောနော်လူငယ်လည်းပါတယ်လူကြီးလည်းပါတယ်အမျိုးစုံပဲဗောဆိုတော့ဟိုဟိုကြည့်ရလူကလည်းဟိုလက်ရာမျိုးစုံနဲ့ပုံစံမျိုးစုံကြည့်ရတယ်ဗောနော်ဟုတ်မိဘပြည်သူများရှင် Going Together at Exhibition ကို2006-2009ခုနှစ်မှစတင်က22တိုင်ကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ဒီပကြီးပြပွဲမှာတော့ပကြီးဆရာအယောက်40ကနေရေးဆွဲထားတဲ့ပကြီးက90ကျော်ကိုကြည့်ရှုဝယ်ယူခွင့်ရရှိနိုင်မှာပဲဖြစ်ပါတယ်။ပကြီးပညာကတော့စတင်တာ2004လောက်ကစပြီးတင်တာပေါ့နော်။ဟုတ်။စိတ်ဝင်စားတော့ငငယ်လေးကနေအတင်ပြစ်တာတော့2004ရမှအတင်ပြစ်တာပါ။ဟုတ်ကဲ့။ဟိုအင်းကမိဘတွေကပကြီးတင်တာမကြိုက်ဘူးလေ။မကြိုက်တော့ဟိုကိုယ်ကပွဲရပြီးတော့မှကိုယ့်ဘက်တော့ကိုနည်းနည်းအရွယ်ရောက်တော့မှပုံကိုခိုးတင်ရတာပေါ့နော်။ခိုးတင်ပြီးတော့ကျောင်းတွေပါလေတက်လို့မရတဲ့အရွယ်ဖြစ်နေတော့ဆရာအိမ်ပါ W ဆရာဝင်းဖင်မြင့်ရဲ့အိမ်ပါပဲတွားပြီးတော့တင်ခဲ့တာပါပကြီးစိတ်ဝင်စားတာတော့ဟိုငငယ်လေးတွေရပါပဲတေးသေးလေးတွေရပါဟိုခဲနဲ့ကင်တက်ခါစားတွေကပုံနေပဲဆွဲနေတာအကြောင်းစာထက်ဆိုင်ပုံနဲ့ပူဆွဲပြတယ်ငငယ်တွေကပြီးတော့ဟိုဆပြီးတော့တေချာဒီဇိုင်းမဲမဲလေးလာပြစ်တာက၈တန်း9တန်းလောက်မှဆပြီးတော့တေချာလဲစနစ်တကျတင်ပြစ်တယ်ဆရာလေးစီမှာပြီးတော့ဆယ်တန်းအောင်တော့အမှုမြတ်တက်တူမှာပကြီးမေဂျာနဲ့ပဲအကြောင်းဆက်တက်တယ်အဲပြီးတော့ဒီပကြီးလုပ်ငန်းပကြီးလောကထဲမှာပဲနေရာမျိုးစုံကနေရှိနေပါတော့เนาะဟုတ်ကျွန်တော်ကဟို water color ပဲအဓိက water color ကိုကြိုက်တယ်ငငယ်တွေကလည်း water color ကိုပဲစပြီးတင်ပြတယ် water color ပဲစရေးပြတယ်တခြား media တွေတော့ကြိုက်ပါတယ်ဒါပေမဲ့တခြား media တွေတိတ်လည်းမရေးပြဘူးကိုယ့်ရဲ့စိတ်ဝင်ဝင်စားမှုက water color ပေါ်မှာရှိရပါဘူးပြီးတော့ဟိုအခုလက်ရှိကျွန်တော်ဆွဲပြနေတဲ့ဟာကျွန်တော်ဒီ final တစ်ခုတည်းမဟုတ်ပါဘူး graffiti street တစ်ခုလည်းလုပ်ဖြစ်တယ်ပေါ့เนาะ graffiti ရဲ့နောက်ပြီးတော့ဒီ final မှာဆိုရင်တော့ water color အဲ့နှမျိုးဆွဲပြပါဟုတ်ထူးခြားမှုအနေနဲ့ကတော့ပကြီးကားအနေနဲ့ရေးဆွဲမှုနေပါသေးတဲ့ 3D ပကြီးကားတွေပြသထားသလို Colic Outlook ခေါ်တဲ့ပကြီးအမျိုးအစားကိုလည်းတွေ့မြင်နိုင်ပါတယ်။ဒါအပြင်စွန့်ပစ်ပစ္စည်းများနဲ့သန်သီးပုံဖော်ထားတဲ့ပကြီးကားလည်းပါဝင်ပြသထားတာကိုတွေ့မြင်ရပါတယ်။ဆွဲနေတဲ့အချိန်မှာတော့လေဟိုဘာမှအဲ့လိုစိတ်ကဘာမှတိတ်ပြီးတော့တခြားအရာတွေကိုလုံးဝမစဉ်းစားဘူးလေဟိုအရန်ဖြူစင်တယ်လို့ကတော့မြင်တာပေါ့နော်ကိုယ်စိတ်ကဒီအရာလေးပေါ်မှာငါကောင်းအောင်ဘယ်လိုလုပ်မလဲဒီပစ္စည်းကားလေးမှာအကြည့်ကောင်းအောင်ဘယ်လိုလုပ်မလဲပေါ့နော်အဲကိုလှုပ်ချင်တာလေးကဘယ်လိုစမ်းသိအောင်ဘယ်လိုလုပ်မလဲဒါမျိုးလေးပဲတွေးနေတာပေါ့အရန်ကြည်နူးစရာလည်းကောင်းတယ်ကြည့်ပြီးသွားတဲ့ခါကျရင်လည်းပြီးသွားတဲ့ခါကျလို့ရှိရင်လည်းကိုယ့်ပစ္စည်းကားကိုကိုတတတကြည့်ရတာလည်းရတာတစ်မျိုးပေါ့ပီတိပေါ့နော်ဟုတ်ပကြီးရေးဆွဲတဲ့အချိန်ကအဲ့လိုမရှိဘူးဗျ။ဟိုမညမရေးနေ့မှရေးမရှိဘူး။ကျွန်တော်ရေးကျင်တဲ့စိတ်ဖြစ်တဲ့အချိန်မှရေးတယ်။တစ်ခါလေကြရင်အဲ့ပကြီးကတည်းကရေးနေနဲ့ရက်သွားပြီးတော့နောက်ထပ်တစ်ခုနောက်ရေးနေနဲ့ရက်သွားတယ်။နောက်ထပ်ပကြီးကတည်းကအသစ်ဆပြန်ရေးပြစ်တာလည်းရှိတယ်။အဲ့ကောက်အဆက်မရေးပြစ်တော့ဘဲနဲ့။ကိုရေးကျင်နေတဲ့အချိန်မှရေးရင်တက်နိုင်ဆုံးကျွန်တော်နဲ့အနီးဆုံးမှထားရတဲ့ပကြီးပစ္စည်းကိုကျွန်တော်အိမ်မှာဟိုမသိမ်းထားဘူးပြီးရင်မသိမ်းထားအောင်ရှုံရင်ရှုံနေမယ်မသိမ်းထားအောင်ပါလို့ဆိုတော့ကိုလှုပ်ချင်တဲ့အချိန်လေးမှာဝုန်းဝုန်းနဲ့ထားလို့ရအောင်အားလုံး ready လုပ်ထားတယ်။ ready လုပ်ထားပြီးကိုလှုပ်ချင်တဲ့အချိန်ကိုဆွဲကျင်တဲ့အချိန်မှာထဆွဲတယ်ပြီးတော့ဟောဆွဲနေတဲ့အချိန်မှာလည်းပြီးတော့အချိန်နေအဲ့လိုမျိုးအစားမဲ့အချိန်အဲ့လိုမျိုးအိမ်မဲ့အချိန်အဲ့လိုမျိုးမိသွားပြီးတော့ရေးပြတာများရေးလို့ရှင်ဟုတ်ပြီးတော့ပကြီးကားတကောက်ကိုရေးလို့ရှင်တထိုင်နဲ့အဆုံးထိလောက်ရတာကိုကြိုက်တယ်အဲ့လိုမျိုးဟောအလုထားလောက်လိုက်ဒီဟာထားအဲ့လိုမျိုးမဟုတ်ပါနဲ့ဒီပုံမှာပဲအာရုံစိုက်ပြီးရေးတာများဟုတ်အခြားသောရေစီစီစီပက်စတယ်အခရိုက်လေးစရိပကြီးအမျိုးအစားစုံကိုလည်းမတူကွင်းပြတဲ့ပကြီးဆရာများရဲ့ဖန်တီးမှုများကိုလည်းတနေရာတွေမှာတွေ့မြင်နိုင်ပါတယ်ရှင်ပကြီးရအဲ့လိုပေါ့နော်ဟိုပကြီးချစ်တဲ့စိတ်ရှိတဲ့လူဟာဒါတဘာဆရာပြောနေကြစကားပေါ့နော်တဘာပုံဝင်ချင်ချစ်တဲ့လူတွေဟိုမျက်နှိုးတက်တဲ့လူတွေပေါ့သူတို့တွေကစိတ်ထားစိတ်ကလေးတွေကနူးညံ့ကြတယ်ပေါ့အဲ့ဒီလိုပေါ့အဲ့တော့တချို့ဆိုဝါသနာပါပြီးတော့နေဒီမှာလည်းရှိရပါတော့ဝါသနာပါပြီးတေးချာမတင်ဘူးပဲနဲ့တော်တော်ရေးနိုင်တဲ့လက်ရကောင်းတဲ့လူတွေရှိပါတယ်စူးစမ်းကြပါလို့ရန်ကုန်မှာလည်းလာပြီးတော့ပြနိုင်ဖို့အခွင့်အရေးတွေအများကြီးရှိပါတယ်လို့ဟိုကျွန်တော်တို့ငငယ်တော့ကထက်စားလို့ရှိရင်တော့အများကြီးပြောင်းလဲလာပါပြီကျွန်တော်ငငယ်တော့ကဆိုလို့ရှိရင်ဟိုပကြီးကားဝယ်ရအောင်မှမသိကြအောင်ဘူးသူမှအခုဆိုလို့ရှိရင်နိုင်ငံလွတ်ရှိနေရတယ်ပကြီးကားလေးချိန်ကောင်းမလားဆိုတွေးလေးတွေဝင်လာကြတယ်နောက်ပြီးဒီမှာနိုင်ငံမြင်းကြီးမြုံနယ်မှုတွေရောက်လာတဲ့အချိန်မှာနိုင်ငံသားတွေအများကြီးဖောင်နာအများကြီးမြန်မာနိုင်ငံရောက်လာတဲ့အချိန်မှာသူတို့တွေရဲ့အာသူတို့တွေစိတ်ဝင်စားမှုရောနောက်ပြီးတော့ဟိုတခြားဟိုတူရီဇင်တွေအများကြီးလာတဲ့အတွက်စိတ်ဝင်စားမှုရောအဲ့မှာပကြီးဆရာတွေအတွက်လည်းအများကြီးလဲဖွင့်လာတဲ့လမ်းတွေပြီးတော့ကျွန်တော်အခုလက်ရှိ
အဲကြောင့်ခလေးတွေကိုဗောနော်ပချီပြန်တင်တဲ့ပချီတင်တဲ့ကြောင့်တခုကိုပိုင်းပြန်ဖွင့်ထားတယ်ကျွန်တော်ပြန်တင်ပေးရသူများတွေကိုဆိုတော့ဟိုဟိုနောက်နောက်ကျွန်တော်တို့စီမှာပချီတင်ရင်နောက်ဘယ်လိုပဲဖြစ်ပချီဆွဲမယ်ဆိုလို့ရှင်ကျွန်တော်တို့ကအဝဲခံမလုပ်တယ်အကြောင်းပါလေဟုတ်ပချီပြဝဲလာကြည့်ကြပါလို့ရတာတခုခုရမှာပါတခုခုရသွားတယ်ဆိုလို့ရှင်ကျွန်တော်ပါကျွန်တော်တို့ကဟိုတခုခုပေးလိုက်ခြင်းတယ်ဗောနော်သူတို့အမှန်တကယ်တော့ပချီကားတကားမှာကဟိုပေးနိုင်တဲ့ရတာတခုစီရှိကြတယ်ဗောနော်အဲ့ဒါအောင်မြင်အောင်ကြည့်နိုင်လို့ရှင်လာတာတန်ပါတယ်မိဘပြည်သူများရှင် Growing Together ပကြီးပြပွဲကိုတော့ October 16ရက်နေ့မှာစတင်ပြသခဲ့တာဖြစ်ပြီးပကြီးချစ်သူမိဘပြည်သူများအနေနဲ့ October 22ရက်နေ့အထိပန်ဆူရန်လမ်းမှာရှိရယ်လောကနဲ့ပကြီးပြကံမှာလာရောက်လည်လာနိုင်မှာကြောင့်သတင်းကောင်းပါပြောကြရင်ဒီအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ရှင်ကျမတို့ရဲ့ဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကိုလည်းကျေးဇူးတူပဲတင်ပါတယ်မိဘပြည်သူညီကောင်မမများအားလုံးလေးစိတ်အီချမ်းသာခြင်းကိုယ်အီချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါသည်ရှင်